ဒီကနေ့မှာတော့အမြင်ဆိုးပေမဲ့အရန်ကိုမှအရသာရှိလာတဲ့ကျမတို့ရဲ့ကရင်ရိုးရဟင်းလေးတစ်ပွဲနဲ့မိတ်ဆက်ပေးပါမယ်။သူ့ကိုတော့တောင်ပေါ်ဒေသတွေမှာနန်းငပိချက်လို့ခေါ်ပါတယ်။ Okay ဒါဆိုရင်တော့ပါဝင်ပစ္စည်းလေးတွေနဲ့ချက်နည်းလေးတွေကိုပြောပြပေးသွားပါမယ်။ပထမဆုံးအနေနဲ့အပူပေးထားတဲ့ဒေအိုတွေကိုစီထည့်ပါမယ်။ဒါလေးကတော့ပါဝင်ပစ္စည်းလေးတွေပါ။ငရုတ်သီးစိမ်းရဲ့ကြက်သွန်နီးရဲ့ဒါကတော့တရက်သီးစိမ်းလေးတွေပါ။စီပူလာပြီဆိုရင်တော့အရင်ဦးဆုံးအနေနဲ့ကြက်သွန်နီးလေးတွေကိုထည့်ပြီးတော့နော်ဝါတဲ့အထိကိုစီသက်ပေးရပါမယ်။ကြက်သွန်နီးစီသက်ပြီးဆိုရင်တော့ဆွနေမုတ်ထည့်ဖို့လည်းမမေ့ပါနဲ့နော်။ကျက်သွန်နီလေးကတော်တော်လေးနွန်လာပြီဆိုရင်တော့ငရုတ်သီးစိမ်းလေးလည်းထည့်ပြီးတော့စီသက်ပေးထားရပါမယ်။ပြီးရင်တော့ခုနကတေးသေးလေးတွေတုံးထားတဲ့တရက်သီးအစိတ်လေးတွေကိုလည်းထည့်ပေးလိုက်ပါမယ်။တေချာလေးလုံးမပြီးဆိုရင်တော့နန်းငပိထည့်ပါမယ်။နန်းငပိကိုကိုလိုတလောက်ထည့်ပါအကယ်၍ကိုကအငံကြိုက်တယ်ဆိုရင်တော့နည်းနည်းပိုထည့်ပါတော့။ကိုကအငံသိမကြိုက်ဘူးဆိုရင်တော့နည်းနည်းလေးရှော့ထည့်ပါ။ပြီးရင်တော့တေချာလေးကိုသမအောင်မွေးပေးပါ။ကျမကတော့ဒီနေရာမှာစီရှော့ထည့်ထားတယ်ပေါ့နော်ဒီနန်းငပိချက်ဆိုတာကတော့စီများလေးပို့ပြီးတော့အရသာကောင်းလေးပဲပေါ့နော်ဒါကြောင့်မလို့ကိုကစီကြိုက်တယ်ဆိုလို့ရှိရင်တော့စီများများထည့်ပြီးတော့ချက်နိုင်ပါတယ်တရက်သီးလေးနူအောင်လို့ရေလေးနည်းနည်းထည့်ပြီးတော့အဖုံးလေးအုပ်ထားပေးပါမယ်ဒါကတော့ကရင်လူမျိုးတွေစားတဲ့တောင်ပေါ်ဒေသကနန်းငပိချက်လို့ခေါ်ပါတယ်ဒါနန်းငပိဒါနန်းဘတ်ပေါ့နော်နန်းဘတ်လေးနဲ့နန်းဘတ်ကိုဟိုကနေပြန်တော့နန်းဘတ်နားကိုဒီလေးစိတ်ပြီးတော့ပဲပုတ်ကိုပဲပုတ်ဆိုတဲ့ပဲကိုပြုတ်ပြီးအဲ့ဒါနဲ့ပြန်ပြီးတော့ရောမှုပြီးတော့သူတို့စားလို့အချုံမိုးလို့ရောတမန်မွေပြီးတော့နှက်ထားလိုက်တယ်နှက်ထားလိုက်တော့အသားလေးကျသွားပြီးဒီစားလို့ရတယ်ပေါ့အခုဆိုရင်တော့ပြေတကယ်ကိုမှအရသာရှိပြီးမွေးကြိုက်နေတဲ့နန်းငပိချက်လေးကိုရရှိပါပြီသူ့ရဲ့အရသာကတော့စိတ်စိတ်လေးနဲ့ချင်းချင်းလေးပေါ့နော်တရက်သီးပါတဲ့အတွက်ကြောင့်မလို့အချင်ဘက်ကိုလည်းသွားသလိုဒီနံပါတ်နဲ့ပဲပုတ်ပါတဲ့အတွက်ကြောင့်မလို့လည်းအစိတ်ဘက်လည်းသွားပါတယ်အခုဆိုရင်တော့ဖြင့်ကျမတို့ရဲ့ကရင်စားစာဖြစ်တဲ့တကယ်ကိုမှစားကောင်းတဲ့နန်းငပိချက်လေးကိုရရှိပါပြီဒီနေ့ vlog လေးကတော့ဒီလောက်ပါပဲရှင်နောက် vlog တွေမှာပြန်တွေ့ပါမယ်အားလုံးကိုတတ်တာ